Hello, အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ Technical Library YouTube Channel ကနေပြန်လည်ကြိုဆိုပါတယ်ဒီနေ့မှာကတော့ Breaking News လေးတစ်ပုဒ်နဲ့မိတ်ဆက်ပေးပါမယ်အဲ့ဒီသတင်းကတော့တရုတ်နဲ့ထိုင်းလေတဲ့တို့ပူးတွဲစစ်ရေးလေ့ကျင့်မှုပြုလုပ်မယ်ဆိုတဲ့သတင်းပဲဖြစ်ပါလိမ့်ကြကျွန်တော်ရဲ့ YouTube Channel လေးအားဆိုရင်စစ်ရေးနဲ့ပတ်သက်တဲ့ဗဟုသုတတွေစစ်လက်နက်ပစ္စည်းတွေအကြောင်းတွေစစ်ရေးနဲ့ဆိုင်တဲ့သတင်းတွေကိုစင်စက်မပြတ်တင်ဆက်ပေးနေတဲ့ Channel လေးဖြစ်တော့သဘောကျနှစ်သက်မယ်ဆိုရင် Subscribe လေးနှိပ်ပြီးတော့အားပေးသွားပါအောင်ဗျာတရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ရဲ့လေတပ်နဲ့ထိုင်းတောင်ဝင်လေတပ်တို့ကူးတွဲလေ့ကျင့်မဲ့ Falcon Strike 2022လို့အမည်ပေးထားတဲ့စစ်ရေးလေ့ကျင့်မှုကိုယနေ့ဩဂတ်လ14ရက်နေ့မှာစတင်ပြုလုပ်လေ့ကျင့်မှာဖြစ်ပါတယ်။ Falcon Strike 2022စစ်ရေးလေ့ကျင့်မှုကိုလာအိုနယ်ဇက်အနီးထိုင်းနိုင်ငံမြောက်ပိုင်းဥဒရွန်တောင်ဝင်လေတပ်ခြေစိုက်စခန်းမှာပြုလုပ်သွားမှာဖြစ်ပါတယ်။နှစ်နိုင်ငံစလုံးဟာတိုက်လေရင်တွေတည်ယူပို့ဆောင်ရေးလေရင်တွေဝင်မှနေကြိုတင်တတိပေးလေရင်တွေပါဝင်မှာဖြစ်ပါတယ်။ရင်းစစ်စီလေ့ကျင့်မှုကို10ရက်ခန့်ကျော်ပြုလုပ်မှာလို့လည်းသတင်းတွေကပေါ်ပြထားပါတယ်။အဆိုပါလေ့ကျင့်မှုမှာလေကြောင်းပတ်ပိုးမှုတွေ၊ညင်ပြင်ပြတ်တွေကိုတိုက်ခိုက်မှုတွေနဲ့အသေးစားအကြီးစားတန့်ဖြတ်မှုတွေပါဝင်မှာဖြစ်ကြောင်းကိုတရုတ်ကာကွယ်ရေးဝန်ကြီးဌာနက၎င်းတို့ရဲ့ website မှာကြေညာခဲ့ပါတယ်။စစ်ရေးလေ့ကျင့်မှုအတွက်တရုတ်လေတပ်ကလေရင်တွေဟာထိုင်းနိုင်ငံကိုယမန်နေ့တွေကရောက်ရှိနေပြီးသားဖြစ်ပါတယ်။Falcon Strike လေကြောင်းပူးပေါင်းလေ့ကျင့်မှုကို2015ခုနှစ်မှာတစ်ကြိမ်2019ခုနှစ်မှာတစ်ကြိမ်ကျင်းပခဲ့ပြီးတော့ယခုချိန်မှာတတိယအကြိမ်ဆက်လက်ပူးပေါင်းလေ့ကျင့်ဆောင်ရွက်သွားမှာဖြစ်ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်တွေနဲ့ယခုလေ့ကျင့်မှုဟာယခုလအတွင်းဒုတိယကြိမ်မြောက်လေ့ကျင့်မှုဖြစ်ပြီးတော့အခင်သတင်းတစ်ပတ်ကလည်းထိုင်ဝမ်နဲ့တရုတ်ရေလက်ကြားတွင်မှာကြီးမားတဲ့စစ်ရေးလေ့ကျင့်မှုတွေကိုပြုလုပ်ခဲ့ပါသေးတယ်။ဒီပူးပေါင်းစစ်ဆင်ရေးကိုဒီနေ့မှစတင်ပြုလုပ်လျက်ရှိပြီးတော့နောက်ဆက်တွဲသတင်းတွေကိုလည်းဆက်လက်တင်ဆက်ပေးပါောင်းမယ်ဗျ။ပြပါကြည့်ရှုပေးတဲ့မိတ်ဆွေအားလုံးတာယာချမ်းမြေ့တဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေဗျ။